ဒါတိုင်းပြည်နဲ့လူမျိုးဘာသာတဏ္ဍာန်ပိုးမရှိတဲ့အဟိတရိစ္ဆန်တွေရဲ့လက်ချက်ကြောင့်မသေးသေးခြင်းနဲ့အတွက်ကြောင့်ပေါ့ကိုတော့ပြောခြင်းဖြစ်တယ်ကိုလူမျိုးတွေတိုင်းပြည်ကိုချစ်တောင်ဘာသာတဏ္ဍာန်ကိုတန်ဖိုးထားရလောက်ပြောတာဖြစ်တယ်PDF တွေကိုလည်းဥစဉ်တို့တွေကမုန်းလို့ပြောနေရမို့ PDF တွေကလည်းကိုတိုင်းရင်းသားတွေမုန်းเสียအကြောင်းမရှိဘူးဒါပေမဲ့ PDF တွေနွားဖြစ်မှမတိနွားဖြစ်နေတဲ့အကြောင်းကိုနွားဆိုတာခိုင်းမှလို့တာမခိုင်းရင်မလို့ဘူးအဲ့တော့ PDF တွေကိုဥစဉ်တို့အညာသာ PDF တွေကိုเนาะ NUG ဆိုတဲ့ခေါက်ခေါက်တရောင်စားပြည်ပြည်အများစုကနိုင်ငံတကာမှာနိုင်ငံခြားမှာနေပြီးတော့အမေရိကမှာနေပြီးမကောင်းကောင်းနေပြီးမှဒေါ်လာသားတွေကအသုံးချတယ်တည်ရင်းစိုးနဲ့သေခိုင်းတယ်ဒီလိုအရာတွေကိုဥစဉ်တို့ကပြောပြတယ်ဖြစ်ရင်ဒီဥစဉ်တို့တော့လည်းကိုချင်းချင်းကိုလူမျိုးချင်းချင်းပြန်တတ်နေရတဲ့အနေထားတစ်ခုနော်ပြန်တတ်နေတဲ့တစ်ခုဒါဟုတ်လားဥစဉ်တို့ဒီ PDF တွေဆိုလဲတော့တဲ့မှာနေစင်းနဲ့အမြအချင်းချင်းနေပြန်တတ်လို့ခုဆိုတေးရတာနော်အချင်းချင်းနေပြန်တတ်လို့တေးရတာလေဆိုတော့တနေ့တနေ့မကြားချင်မှအဆုံးပဲနော် PDF တွေငါတို့တွေမြေမြေနိုင်နေပြီနိုင်နေပြီဆိုလို့ဘယ်ဟာနိုင်နေရလဲလက်နဲ့မဲ့ပြည်သူတွေဝယ် PDF တွေနိုင်တာပဲရှိတာလက်နဲ့မဲ့ပြည်သူတွေဝယ် PDF တွေတတ်တယ်လက်နဲ့မဲ့ပြည်သူတွေဝယ် PDF တွေရဲဆက်ဆက်ပဲလှုပ်တာပဲရှိတာဗျသူတို့စစ်ကြောင်းလိုက်ပြေးမယ်စစ်ကြောင်းလိုက်လစ်မယ်စစ်ကြောင်းပြန်သွားအဲ့ဒီနေရာကိုမို့နော်တနက်နဲ့ချင်းချောက်ပြည်သူစစ်ကြောင်းကဓမြတိုက်မယ်ဒါ PDF တွေရဲ့လုပ်ငန်းစဉ်လို့ဖြစ်နေလက်နဲ့ရဲ့အရာတာကိုသူတို့တွေကတော့ကောင်းကောင်းကြီးတီးတွားပြီပေါ့ဗျာကောင်းကောင်းကြီးတော့တီးတွားပြီပေါ့အကြီးလို့အရာတွေကိုဥစဉ်ကပြောပြတော့ဟုတ်လားအခါလေးလဲဥစဉ်တို့ဟာဒီပေါ့မြို့နယ်ရေပြာကိစ္စနဲ့ပတ်သက်တဲ့အရာတွေကိုလဲဥစဉ်တို့ကပြောပြတယ်ဆိုတာကလည်းဟုတ်လားပေါ့မြို့နယ်ရေပြာမှာဆိုလို့ရှိရင်လဲဒါထိုက်တင်လောက်အင်အားတွေရှိတဲ့အခါမှာဥစဉ်တို့ကဘာတွေဒီရေပြာကလူကြီးတွေအနေနဲ့ဘာတွေလိုအပ်တယ်လဲဘာတွေလိုအပ်ချက်ရှိတယ်လဲဟုတ်လားရှိတဲ့ဒီအဲစခန်းထဲမှာဆိုလဲပြည်သူစစ်တွေရှိတယ်ပြည်သူစစ်တွေကိုလိုအပ်ထားတယ်ဘာလိုအပ်တယ်လဲထောက်ပံ့ပေးရမယ့်အရာတွေရှိတယ်လက်နဲ့လိုရင်လက်နဲ့ထောက်ပံ့ပေးရမယ့်အရာတွေရှိတယ်။ဒါတွေကိုဥစဉ်တို့ကတိအောင်ပြောပြတာ။တခုတော့ရှိတာပေါ့ဥစဉ်ကပေါ့ကိုတော့တာအထက်လူကြီးတွေနဲ့သိတယ်အထက်လူကြီးတွေနဲ့ခင်တယ်ဆိုရင်တော့အခုလိုလိုက်လွင်ပြောစရာအကြောင်းမရှိဘူး။အခုလိုဘာကြောင့်ပြောတာလဲ။အောက်ခြေဝန်ထမ်းတွေအတွက်ကိုပေါ့ကိုတော့ကဘာကြောင့်ပြောတာလဲ။ကိုတော်နဲ့ဘာဆိုင်လို့လဲ။ဒီလိုမေးခွန်းတွေထုတ်စရာရှိရပေါ့။တန်ဖိုးရှိတဲ့နိုင်ငံကိုချစ်မြတ်လို့တန်ဖိုးရှိတဲ့နိုင်ငံဝန်ထမ်းတွေကိုတန်ဖိုးမဲ့တွေရဲ့လူတိုင်းပြည်နဲ့လူမျိုးဘာသာတဏ္ဍာန်တန်ဖိုးမရှိတဲ့အဟိတရိစ္ဆန်တွေရဲ့လက်ချက်ကြောင့်မသေးသေးခြင်းနဲ့အတွက်ကြောင့်ပေါ့ကိုတော့ပြောခြင်းဖြစ်တယ်ဒီတက်မတော်ရာတွေဟိုနဲ့အကုန်လုံးချစ်တဲ့နဲ့ဦးဇင်းတော်နိုင်ငံကိုချစ်လို့တိုင်းပြည်ကိုချစ်လို့လူမျိုးကိုချစ်လို့ပြောခြင်းဖြစ်တယ်အားလုံးကတော့အထင်ကြီးကြတယ်ဗျပေါ့ကိုတော့နော်အခုလိုပေါ့ကိုတော့လိုက်တွေလွှင့်ပြောတယ်အခုလိုပြောတယ်ဆိုရင်တမတော်ကအကြည့်ခဲ့တရားပဲပေါ့ကိုတော့ဟုတ်လားထောက်ပံ့နေတယ်လို့ဟိုပါပဲမွေးထားတယ်လို့ဘယ်တမတော်ကြည့်ခဲ့မှလည်းမမွေးလို့ဘယ်ရဘိုးချုပ်တွေဘယ်ရရှိတွေမှလည်းပေါ့ကိုတော့မွေးလို့မရလို့မွေးလဲမွေးမထားပါဘူးဗျလူလဲလူထားခြင်းလည်းမရှိပါဘူးဗျနော်ဒါအားလုံးလည်းတည်အောင်ပြောမယ်အဲ့မှာမနေရဟုတ်လားပီရက်တရားဘာရေးထားတယ်လဲဆိုတော့စကလုံးကြီးအောင်ကြောက်စရာတော့ကောင်းတယ်ဗျဘာလဲတက်ထိပ်ပိုင်းခေါင်းဆောင်များကားတဲ့ပေါ့ကိုတော်ကိုနှုတ်ပိတ်ဖို့တဲ့ညာစီနေနှုတ်ပိတ်ဖို့လှုပ်ဆောင်နေပေါ့နော်နှုတ်ပိတ်ဖို့ဆိုပြီးမှတက်ထိပ်ပိုင်းခေါင်းဆောင်များကားတဲ့ပေါ့ကိုတော်ကိုနှုတ်ပိတ်ဖို့ကြိုးစားနေတယ် PDF တရင်စုံ PDF တရင်စုံကနေဥစဉ်လဲကုကုကိုအထင်တော့ကြီးသွားတာပဲဟာငါကအဲ့လောက်တော့နာမည်ကြီးနေပြီလားဟာငါကတော့မှဒီလိုကောင်းဆောင်ပိုင်းနေရအဲ့လိုကြံစည်နေပြီလားအတွေ့အမျိုးမျိုးပေါ့နော်ကိုကိုကနည်းနည်းဘုံဝင်ဟတ်သွားတာပေါ့နော်ဘုံဝင်ဟတ်သွားတာပေါ့နည်းနည်းလေးအထင်ကိုကိုကအထင်ကြီးတယ်လို့ဖြစ်နေတက်ထိပ်ပိုင်းကောင်းဆောင်များကနှုတ်ပိတ်ဖို့ကြိုးစားနေဆိုစကလုံးကြီးခင်ဗျကြီးလိုက်ဗျာပေါ့ကိုတော်လို့အညတရကိုတော်တော်ကိုတွမ်းမလို့ထိပ်ပိုင်းကောင်းဆောင်နေအစ်လို့ရောက်ကလူနေတဲ့အချိန်ပြည့်ခိုင်းလုံးလို့ရနေတဲ့အရာတစ်ခုလေဗျာပီဒီအက်တွေလုံးလိုက်မှာတော့တကယ်ဟာသရမ်းမြောက်တာထိပ်ပိုင်းကောင်းဆောင်များမှာလေနှုတ်ပိတ်ဖို့စူးစမ်းနေတယ်ဟာအဲ့ဒီလူကြီးပီဒီအက်တွေက
PDF PDF တွေอ่ะไอ้ PDF တင်းစုံเนี่ยมาဆိုလို့ခင်ဗျားတို့ကြည့်လိုက်เนาะဒီခစ်တက်ကတင်ထားတဲ့ຢာလေးဆိုဥစဉ်ဖတ်ပြအောင်မယ်ဗျာเนาะဓာတ်တွေပြီးတူတွေတည်အောင်လို့ပါဗျာမရေယာမှာသူတို့ဒါဟိုပါเนาะမင်းလေးမရေယာမျိုးနေတယ်နောက်ချမ်းနဲ့ဝင်စုကြည့်ရပါပေါ့တက်ဆွဲထားတဲ့စစ်ကောင်စီတက်အသားတွေကရိတ်ခါပြက်လက်လို့ရိတ်ခါပြက်လက်လာလို့လူမရှိတဲ့ရွာတွေကိုရိတ်ခါတွေဝယ်နေရလို့ဒေတာကန်နေစီကတိရပါတယ်တဲ့လူမရှိတဲ့ရိတ်ခါတွေတဲ့ဝင်တည်နေတယ်လို့မန္တရားနဲ့မန္တလေးဆိုတာကလည်းခက်ခဲခဲနဲ့ပြင်တော့ရောက်တဲ့နေရာကိုအဲ့ဒါကိုတက်မတော်ကရိတ်ခါပြက်နေလို့တဲ့စစ်ကောင်စီကပြီးဒီမန္တရားတရင်ဆောင်ကနေခစ်တေတို့ကနေတွေ့တဲ့ဟာလေးကိုဦးစင်ရတာဖတ်ပြခြင်းဖြစ်ပါလေဗျာနော်ရိတ်ခါပြက်နေလို့တဲ့ကဲမရေယာနဲ့မန္တလေးမရေအခုရောက်နေတယ်မလို့မျိုးဆိုတာတကယ်ဆန်စပါပေါ်များတဲ့နေရာဗျာအဲ့ဒါကိုတက်မတော်ကရိတ်ခါပြတ်မလားငသုံးနေရဲ့ကဲယုတ်တိရှိအောင်လိန်ယုတ်တိရှိအောင်ညာသမ်းမှာယုတ်တိရှိအောင်ပြောသမ်းမှာပြည်သူတွေဟုတ်လားမင်းတို့ကတကယ်မင်းတို့ညုံတဲ့သူတွေကလည်းတကယ်ဥစဉ်တော့နီးပိတ်လို့ခေါ်ရင်လည်းသူတို့တွေကမကြိုက်ဘူးမကြိုက်ဘူးနော်မကြိုက်ဘူးကဲဘွာလူမရှိတဲ့နေရာတွေကိုတဲ့အဲ့မဲ့ဆက်ဝင်စုဩဂုဏ6ရက်လောက်ကလက်ရှိအနေအထားဝင်ရောက်တက်ဆွဲထားတဲ့ရဲကြလာတဲ့ရိတ်ခါတွေပြက်လက်လာတယ်တဲ့။ကဲမန္တလေးရိတ်ခါပြက်တယ်ဗျာမန္တလေးကလည်းဒုံတောင်းဆိုတွားပို့လိုက်ရင်ဗျာ။ကားနဲ့နိုင်ခွဲမောင်းရတဲ့နေရာမဟုတ်တဲ့နေရာကိုကဲဟိုယုတ်တိရှိအောင်ရေးဖို့ပြောတာပါနော်။အရာမျိုးနဲ့ NUG ပြည်ထရေးဝန်ကြီးဌာနမျိုးနဲ့ရဲမှုကမြေလက်အတန်းတို့ပြောပါတယ်တဲ့။ဟိုပါအရာမျိုးနဲ့တဲ့ဟုတ်လား။မရေယာမျိုးနဲ့အော်မရေယာမြို့နယ်နော်မရေယာမြို့နယ် NUG အစိုးရပြည်ထရေးဝန်ကြီးဌာနမြို့နယ်ရဲမှုကမြေလက်အတန်းတို့ပြောပါတယ်တဲ့ကဲအားလုံးနော်ဒီပိတ်တွေ NUG ရုံးကဘယ်နားမှာလဲမြန်မာပြည်မှာဟင် NUG ဝန်ကြီးဌာနကဘယ်နားမှာလဲအဲ့ဒီ NUG ဝန်ကြီးဌာနခန့်ထားတဲ့မြို့နယ်ရဲမှုကဘယ်နားမှာတော့မရေယာမြို့နယ် NUG အစိုးရအဲ့မရေယာမြို့နာမှာ NUG ကဘယ်နားရုံးထောင်ထားလဲဘယ်နာယုံဖွဲ့ထားရလဲမရေယာမြို့နယ်ရဲ့ NUG ကခန့်ထားတဲ့မြို့နယ်ရဲမှုကဘယ်သူတို့ဟမ်ယုတ်တိဟာဆိုပါမနော်အလုံးကတစ်ခါလေးဖက်ဟာဟုတ်ပါပဲဟာဘာညာဆိုမင်းတို့ရေးတဲ့ဟာတွေညီပိတ်တွေအဆွင်းရောက်ဒီလောက်ပဲယုံတာတကယ်မင်းတို့ရေးတဲ့ဟာတွေကိုတိတိကျကျပြန်ဖက်မယ်တိတိကျကျဒီပြန်ဖက်ပြီးမှတိတိကျကျစဉ်းစားမယ်ဆိုရင်ရည်တော်သူဒီအသက်ရှည်ဤဆိုလိုပဲအသက်ကတော့ရှည်မှချင်းတည်တယ်အသက်ကတော့ရမ်းရှည်မှတကယ်ကျိန်းတည်တယ်เนาะမင်းတို့စာတွေကိုဖတ်ရင်เนาะဒါအပြင်ねဩဂုဏ်လဒါเนาะဟိုဩဂုဏ်လစစ်ကောင်စီတပ်ဖွဲ့ဝင်တွေကအသက်54နှစ်အရွယ်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တက်ကြက်ကြီးတို့အောင်ဟိုလည်းဖမ်းဆီးပါကြောင့်တရှိရတယောက်ကအဲဒါထားပါเนาะမရေယာမြို့နယ် NUG ရဲမှုကပဲပြောတာတဲ့ဟာ NUG မရေယာမြို့နယ်ရဲမှုကပြောတာတဲ့เนาะသူတို့ကကြံနေတယ်ဗျာเนาะသူတို့ဘာရေးထားတော့ဆိုတော့ဒီဘုန်းကြီးเจ้าနေကိုလဲတဲ့ဒီအလုံးပြည်သူများတည်အောင်ဒီနေရာလေးကိုတရားနာထောင်ပြီเนาะဘုန်းကြီးเจ้าနေကိုတဲ့တက်ကအနေမှာဝင်တယ်ပေါ့တက်ကနေရွာတွေကိုဝင်တယ်တဲ့သူတို့တွေတက်နေလာတယ်တကယ်ဆိုလို့ရှိရင်ဥစဉ်တို့လမ်းနေမှာမိုင်းထောင်တော့ခွန့်လွတ်ပေးလို့ရတယ်ဒါတယောက်နဲ့တယောက်စစ်ဖြစ်နေတာသူတို့နိုင်တယ်နီးနဲ့လုံပါပဲနားလဲပေးလို့ရတယ်ဒါပဲနဲ့ဘုန်းကြီးเจ้าနေကိုအဲ့ဒီ PDF အကျမ်းဖက်တွေနေရာတိုင်းကျောင်းပေါ်တွေမှာအကုန်လုံးမိုင်းထောင်ထားတာကြီးရတော့ဒါသူတို့ဒီလိုမရေယာမျိုးမှာဆိုလဲချက်ကျောင်းနေရှိတယ်အဲ့လိုချက်ကျောင်းနေရာတွေကိုမင်းတို့မိုင်းထောင်ရဲတယ်လားဗလီတွေရှိတယ်မရေယာမျိုးမှာအဲ့ဒီဗလီတွေကိုလဲမင်းတို့မိုင်းထောင်ရဲတယ်လားအခုကအဲ့ဒီစစ်ကျောင်းတွေလာမယ်စစ်တပ်တွေအဲ့မှာစစ်ကျောင်းတွေကနေမှရွာတွေကိုပေါ့နော်ဒီအကျမ်းဖက်တွေကိုရှင်းလင်းလို့တွားတော့မယ်ဆိုလို့ရှိရင်ရွာတိုင်းရွာတိုင်းမပြေးမနေရမမီးလို့ရှိကြံခဲ့ရင်ဒလန်ပဲဒီစစ်ကြောင်းလာလို့ရှိရင်မင်းတို့ပြေးရမယ်မပြေးလို့ရှိရင်ဒါမင်းတို့ကဒလန်ပဲနောက်နေလေလိတက်ခံရတာပဲဒါအလုံးဒါလက်နဲ့မဲ့ပြူတွေဘောကအရန်တနာစရာကောင်းတယ်သူတို့ကစစ်တပ်ကိုကြောက်လို့ပြေးတာမဟုတ်စစ်ကြောင်းကိုကြောက်လို့ပြေးတာမဟုတ်စစ်တပ်တိုက်တဲ့လောက်လာသူတို့တွေမကြောက်ဘူးအေးစစ်စစ်စစ်ကြောင်းကလာတယ်ဆိုတာကလည်းသူ့နေရာသူတို့ပြေးရင်ရွာမယ်ဟုတ်လားမိုင်းထောင်ထားတယ်ဒီရွာတွေမှာပတ်ပတ်လဲမိုင်းထောင်ထားပြီဆိုတော့နောက်တော့မလုပ်မလဲအဲ့မိုင်းထောင်ထားတဲ့ရွာကိုသူတို့တွေအချရွာကနေစိန်ပြောင်းနဲ့ပြစ်တယ်။ချိုးလက်နဲ့ကြီးနေရွာကိုလှမ်းပြစ်တယ်။အဲ့ရွာတွေကခါလေအဲ့လက်နဲ့ကြီးကြပြီးမီးလောင်တယ်။နောက်ပြီးသူတို့တွေအစစ်ကောင်စီတပ်ကမီးရှို့ပါတယ်မရေယာမြို့နယ်ရွာတွေကိုမီးရှို့ပါတယ်။ဖုံးကြီးเจ้าနေမရေယာမြို့နယ်ဖုံးကြီးเจ้าနေဖ
ဖုန်းကြီးတွေလည်းမရေဖုန်းကြောင်းနေမှာမကတ်ရဲတော့ဘူးအဲသူတို့ကစစ်တပ်ကိုကြောက်လို့မဟုတ်ဘူးခင်ဗျားတို့တွေ့ကြည့်လိုက်ပြသူဖုန်းကြီးတွေပါအေးစစ်စစ်နဲ့ဘာကကြောင်းဖွင့်နေဘာကကြောင်းစာတင်နေအေးစစ်စစ်နဲ့ကလေးတွေကိုပညာရေးအတွက်နိုင်ငံဂျိုးထဲနော်ကလေးတွေရဲ့အကျိုးအတွက်လုပ်ပေးတယ်အဲ့ဘာကဖုန်းကြီးကိုရဲဆက်ဆက်လဲလိတတ်သွားတာဘယ်သူတွေလဲသူတို့ကပြောတယ်စစ်တပ်ကတတ်ပါတယ်စစ်ကောင်စီအဲ့စစ်ကောင်စီရတတ်တယ်စစ်တပ်ကတတ်သွားပါတယ်ဆိုတော့ဖုန်းကြီးရှင်ဦးစင်းကိုကြားပြကိုယ်စီဝင်ချပြပါအထင်ကြရနေရမှာနော်အရေယာမျိုးနယ်တဲ့ဘုန်းကြီးတပါဝင်းကြီးတို့ဆရာတော်တပါနော်လောက်တာလောက်တာနော်လူနဲ့တကယ်ချင်းရမှာထင်ကြရနေရမှာသူကပေါင်းကြရနေရုံးနဲ့အဲ့ရုံးတော့ကိုပြောတော့အဲ့ဖုန်းကြောင်းတာလွှင့်နေအဲ့ဒီတကယ်ဆိုလို့ရှင်အဲ့အဲ့ညမှာ PDF သာဆိုရင်တခါနေရာတင်ပွဲချင်းပြီးတက်လိုက်ပါလယ်လီတက်လိုက်မြေဆက်တက်လိုက်ပါဒါပေမဲ့ဥရိယာတိုင်းစတဲ့လောက်သွားတယ်ဥရိယာတိုင်းတန်ခါနာခေါ်တင်ခန့်ချွတ်ဥပဒေကိုချိုးဖောက်ရင်တော့ပေါက်ကိုတော့ပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဥပဒေတိုင်းကတော့တွားရမှာပဲကဲအားလုံးသိအောင်သဘောပေါက်နားလည်အောင်လို့ပြောပြခြင်းဖြစ်တယ်အဲ့ဒီလိုပြောတော့ PDF တွေကအမှန်တရားတွေဥစဉ်လိုက်ကလူကြည့်များတယ်ဟိုပေါက်ကိုတော့ပောက်ဆိုရင်လည်းလူကြည့်အများများတယ်အခုဦးစင်းတို့လိုက်လွှင့်လိုက်တယ်လိုက်လွှင့်ထားတဲ့တည်င်းဌာနတွေဖက်ညက်ကတ်တွေအမျိုးမျိုးရောက်လာတာပေါ့နော်မဆို YouTube တွေလည်းတန်းရောက်သွားတယ်အဲ့တော့ဘာပြောပြောပောက်ကူတော်ဆိုလို့ရှိရင်ကိုလူကြီးပောက်ကူတော်လိုက်လွှင့်တာများတော့လူကြီးများတော့အချို့ပြည်အများစုက PDF တွေရဲ့ရုံမာမှုတွေ NUG ရဲ့ရုံမာအပြည့်မဲ့ပြည်တွေတက်ဖြတ်တာဘာလို့လဲဆိုတာသိတော့သူတို့ရဲ့ဟိုထောက်ခံအားတွေကနည်းလာတယ်သူတို့ကငကောလို့တောင်းအလူခံစားလို့မရဘဲနဲ့ဓမြတိုက်စားမှရတဲ့အနေထားတခုဖြစ်သွားတယ်ရွာတွေမှာကအဲ့လိုဓမြတိုက်ဆောင်အောင်လေရလဲအနေထားမရှိဘူးလူတွေကလည်းဖျောက်ကြနေအဲ့တော့ရွာတွေဒုက္ခရောက်တယ်ပြည်သူတွေဒုက္ခရောက်တယ်ဆိုတာဘု து ကြောင့်လဲမင်းတို့ PDF တွေဒါအေးစစ်စစ်နေအေးစစ်စစ်စစ်တန်တဲ့အကစစ်တိုက်တဲ့ကွာခြားလက်ခံတဲ့စစ်တိုက်တဲ့နေရာကိုသွားတိုက်ရွာတွေကိုကာပါယူပြီးမလုံးနဲ့ဖုန်းကြောင်းကိုကာပါယူပြီးမလုံးနဲ့ဖျားကိုကာပါယူပြီးမှမင်းတို့မလုံးနဲ့ဖျားကိုကာပါယူမှမင်းတို့မလုံးနဲ့ဒီရွာထဲမှာအကျန်းဖက်တွေရှိတယ်ဒီရွာထဲမှာ PDF တွေရှိတယ်အဲ့ဒီရွာထဲမှာအေးစစ်စစ်နေတဲ့ပြည်သူတွေရှိတယ်အဲ့တော့အေးအေးစစ်စစ်နေတဲ့ပြည်သူတွေတက်ကိုတတ်မတော်ကဘာလုပ်ပေးရမှာလဲရှင်းရှင်းပဲအဲ့ဒီရွာထဲကိုဝင်ရမယ်ရှင်းလင်းပေးရမယ်ဘယ်တော့ကဘာလုပ်တယ်လဲဖုန်းကြောင်းနေဆိုလဲဖုန်းကြောင်းနေမှာမိုင်းထောင်ပခဲ့တယ်ဖုန်းကြီးမရှိတဲ့ဖုန်းကြီးတွေကိုနှင်ထုတ်တယ်နှင်ထုတ်လို့မရရင်ဖုန်းကြီးတွေကိုလဲလှိတတ်ပစ်တယ်တတ်မတော်ထောက်ခံတဲ့ဒလန်ပဲတတ်မတော်ရဲ့ဟိုဟာတရင်ပေးပဲဘာညာဆိုပြီးမှဟုတ်လားအဲ့လိုပြောတော့ဟုတ်လားပေါက်ကိုတော့မင်းတို့တမ်းမတော်ကထိပ်ပိုင်းကောင်းဆောင်များကနှုတ်ပိတ်ဖို့စူးစမ်းနေဆိုမှစကလုံးကြီးကြီးတွေနဲ့မင်းတို့ကလှုပ်ပြီးစကလုံးကြီးကြီးနဲ့မင်းတို့ကလှုပ်ပြီးနော် PDF တရင်စုံ PDF တရင်စုံထဲမှာလိုက်မရေအကြောင်းတင်ထားလို့ဥစဉ်ကပြောချင်းဖြစ်ပါတယ်ဗျမရေမှာရွာတွေထဲမှာအိမ်တွေထဲမှာအိမ်နဲ့အိမ်တိုင်းမှာမိုင်းထောင်ထားတာတမ်းမတော်ကထောင်တာလား PDF ကထောင်တာလားဆိုတော့ပြည်သူတွေကိုသိအောင်လို့ဥစဉ်ကချပြခြင်းဖြစ်တယ်ပြည်သူတွေကတမ်းမတော်ကိုကြောက်ထားလား PDF ကိုကြောက်ထားလားဆိုတာကိုတိအောင်လို့နော်လူတို့ကအကြောက်တရားနဲ့လုံနေတကယ်တတ်သိရှင်စစ်ကြောင်းနေလားလူတို့ခံပြစ်လေခံချလေဘာဖြစ်လို့ပြည်သူတွေကာဝါယူရတာလဲဘာဖြစ်လို့ရွာတွေကိုကာဝါယူရတာလဲဘာဖြစ်လို့ဖျားစစ်တီတွေကိုကာဝါယူရတာလဲဘာဖြစ်လို့ဖုံကြီးကြောင်းတွေကိုကာဝါယူရတာလဲဖြေကြလေမင်းတို့ဒီနေ့မင်းကဖြစ်သွားတယ်ဆိုစင်မကောင်းဘူးနော်ပြင်းမဲ့ပြည်သူတွေပြင်းမဲ့လက်နဲ့မဲ့ဝန်ထမ်းနေမင်းတို့ရဲဆက်ဆက်လုပ်ရတယ်နော်ထားဝဲထောင်ပေါ့နော်အကျဉ်းသား၅ယောက်ကိုမင်းတို့ဖမ်းသွားပြီနော်ဝန်ထမ်းနှစ်ဦးကိုလက်နဲ့မဲ့ဝန်ထမ်းနှစ်ဦးကထောင်ဝန်ထမ်းဆိုတာဗာလက်နဲ့မဲ့မှာလဲမပါဘူးကွာသူကလည်းသူအေးစစ်စစ်နေတယ်ကွာသူကလည်းသူနိုင်ငံတော်ဝန်ထမ်းဆောင်တယ်ကွာနိုင်ငံတော်ဝန်ဟုတ်ပြီအဲ့ထောင်ဝန်ထမ်းနေနိုင်ငံတော်ဝန်မထမ်းဆောင်ဘူးကွာမင်းတို့ဆိုမင်းတို့ဘသူကအဲ့နိုင်ငံဝန်ထမ်းမထမ်းဆောင်တဲ့ဝန်ထမ်းတွေကိုလာကပေးမှလဲနောက်ကမင်းတို့ကိုယုံစားမိလို့ပုံအပ်ခဲ့ပြီးမှမင်းတို့ယုံစားပြီးစီစီရန်လုပ်တဲ့ဆရာဆရာမတွေဘဝပြည့်ပြီး KTV ရောက်မဆက်ရောက်ဟိုမှာထိုင်းမှာသူများလေကြီးတွေယူလို့ယူနေဘဝပြည့်နေအကြောင်းဆရာဆရာမတွေတော့မှမင်းတို့လာဝင်မယူနိုင်တာကွာကဲအော်တချို့ဝန်ကစီစီရန်လုပ်သွားတဲ့ရဲတွေကဟူပြေးတီပြေးနေဟိုမှာအလင်းဝင်လင်းဝင်ခြင်းလို့ဘာဝင်ခြင်းလို့ဘယ်လိုလုပ်မရဘူးလားတောင်တာတွေအကြီးကျယ်တွေရကုန်မင်းတို့ယုံစားပြီးမှဟုတ်လားယုံအပ်လို့ပုံအပ်မိသူများဆိုတယ်ဟုတ်လားမေတ္တာရှင်စာအုပ်ရေးတယ်လို့ဖြစ်နေတယ်မင်းတို့ယုံရပြီမဘဝတွေပြဒုက္ခတွေရောက်ခြားခြားလဲကဲအဲ့ဒါကိုမင်းတို့ကအခုအဲ့လိုက်ခုထောင်ဝင်တန်းနေကိုကဲထောင်ဝင်တန်းလက်ထံမှာလက်နဲ့လည်းမရှိဘူးကွာ
ไอ้แลนเนี่ยไม่ရှိတယ်တာဝန်တော့ပြီပြီတော့အကျဉ်းသားတွေကိုဖမ်းသွားတယ်အကျဉ်းသား9ယောက်ကိုဖမ်းသွားတယ်ဒါမင်းတို့လူလူစုဆောင်းတာပဲဖြစ်ဖြစ်ဒါတော့ဟုတ်လားကဲသွားတာဖြစ်ဖြစ်ကွာထောင်ကြနေရအကျဉ်းသားလာခင်ကဲရဲ့ဒူနောက်လိုက်တော့မှဝင်းတာမှာပဲဒါပေမဲ့ဘာဖြစ်လို့ဒီဝန်ထမ်း9ယောက်ကိုမင်းတို့ခြေပက်လဲပဲရဲဆဲဆဲတတ်သွားတာလဲဒါထားဝယ်ပြန်မှာနော်ဟုတ်ပြီအဲ့လိုပဲဆင်ဖြူရှင်စခန်းမှာလဲဒီကျွဲကြောင်းနေတဲ့အကျဉ်းသား2ဦးကိုဖမ်းသွားတယ်အကျွဲ42ကောင်ထိပါသွားတယ်နော်ရာဆင်ဖြူရှင်စခန်းနေပဲပါเนาะဒီဒါဒီဝန်ထမ်းနေဆိုလို့ရှင်ဘာလဲနဲ့မှလည်းရှိတာမဟုတ်ဘူးသူကသူအေးစစ်စစ်နေရဲ့သူတို့မိသားစုနဲ့ဟောမိသားစုနဲ့အေးစစ်စစ်နဲ့ရတဲ့လာကလေးနဲ့အေးစစ်စစ်ငြင်းကြမ်းကြမ်းနဲ့နေတဲ့ဝန်ထမ်းနေလေကွာမင်းတို့တကယ်တတ်သိရှိတယ်တကယ်လို့ဒီထားဝယ်ဘက်တွေမှာအဲ့ဒီဘက်တွေမှာစစ်စခန်းနေရှိတယ်စစ်ကြောင်းနေလာတယ်စစ်တပ်တွေရှိတယ်အဲ့ဒီရှိရှိဝင်တိုက်လေကွာဝင်ချလေကွာလက်နဲ့လက်နဲ့ရှင်ချလေကွာဘာဖြစ်လို့မင်းတို့ထောင်ဝင်တဲ့အကျဉ်းသားလက်နဲ့မပါတဲ့သူတွေလောက်ရတာတော့သာတော်လန်ရေးလားအပြစ်မဲ့ပြည်သူလက်နဲ့မဲ့တွေကိုလိုက်တတ်နေခြင်းဒီတော်လန်ရေးလားအဲ့ဒီလိုလိုက်တတ်နေခြင်းအပြင်တော်လန်ရေးကအောင်ပါတဲ့လားအားကြောင့်အခုမင်းတို့အခုဖြစ်ပြနေတာဝတ်ဆိုတာဘောရမကူမင်းတို့အချင်းချင်းတွေတက်ဖြတ်နေတယ်အချင်းချင်းတွေခွက်ခေါက်တယ်အချင်းချင်းတွေလူတယ်အချင်းချင်းခွက်ခေါက်တယ်အဝေးမတည့်တာဆိုခွေးတွေပဲရှိတာခွေးတွေကတစ်ခါလေပုံအောကျွေးလို့မရဘူးတစ်ခါလေတွေးထောင်ကြိုက်တာဘယ်သူတွေအဝေးမတည့်တော့ဘူးသူဟာဖြစ်တယ်ဆိုရင်အဲ့တော့ PDF အများစု NUG အများစုထောက်ဖို့အများစုကခွေးတွေဘာလို့ပြောလဲပေါက်ကိုတော့ပြောတယ် NUG အများစု PDF အများစု NUG အများစုထောက်ဖို့အများစုကခွေးတွေဘာကြောင့်ပြောတာလဲအချင်းချင်းအဝေမတက်အချင်းချင်းအာနာတွေဘာမှမဟုတ်တော့တော်လန်ကြီးလို့ပြောတိုင်းအာနာလာပြေးလိုက်ပုံဆုံးမှာမရသေးတဲ့တော်လန်တော့မူးမဲ့ပြီးမှအချင်းချင်းတွေတက်ဖြတ်နေတာဟိုအချင်းချင်းနေပကပါတွေပအဖာတွေဟိုဟာတွေဒီဟာတွေဟုတ်လားအဲ့ PDF တတင်းစုံနေမှာတရားတယ်ဗါတဲ့အာနာယုဘုံနှကောက်ကိုမလူနဲ့တယ်လူလို့ရှိရင်ကျွန်တော်တို့အဖွဲ့ကိုလူပါဆိုရင်မှလေ PDF အဲ့တတင်းစုံဆိုတဲ့အထဲမှာလူကြည့်လည်းမများပါဘူး PDF တတင်းစုံလို့ရိုက်လိုက်လို့ရှိရင်တွေးလိုက်မယ်ဦးစင်းကြောင်လေးလည်းအဲ့မှာတင်ထားတယ်နော်တွေးလိုက်မယ်နော်အဲ့မှာရိုက်ကြည့်လိုက်နော်ကဲအချင်းချင်းနေလူတယ်ဟာထိုင်းပါဆိုလဲအချင်းချင်းနေလူတယ်အချင်းချင်းနေဝါချာအချင်းချင်းနေဖွဲ့ခေါက်ကြတယ်အချင်းချင်းနေအာမင်းဘာဖြစ်မဲ့ညာဖြစ်မဲ့အဲ့ဒါဘာဖြစ်လို့လဲအဝေးမတက်လို့တော်တဲ့က PDF နွားလေးတွေကိုအကြောင်းပြုပြီးမှလူတို့ချင်းအလူခံစားတဲ့ငွေတွေကိုဘုန်းတော်ကိုအဝေမတက်ပြီးဖော်ကောင်လုပ်ပြီးအချင်းချင်းတွေခွက်ခုတ်ကြတာနိုင်ငံခြားမှာအဲ့လိုအချင်းချင်းတွေခွက်ခုတ်ကြခွချင်းလူကြတယ်အချင်းချင်းတွေဖော်ကောင်လုပ်ပြီးချင်းချင်းတွေဖော်ပြီးခြားကြတယ်တော်တဲ့မှာ PDF ကြတော့အချင်းချင်းတွေတက်ကြတယ်အချင်းချင်းတွေခြားကြတယ်အဲ့နယူဂျီဆိုတာလည်းအဲ့တိုင်းပဲအချင်းချင်းတွေလူတယ်အချင်းချင်းတွေတက်ကြတယ်အဲ့လိုလူတာခွဲတာဝေမတက်ဘွားမြတ်ဆိုခွေးတွေပဲရှိတာခွေးတွေပဲခွေးတွေကခါလေးခွာခွာလေးခွာကတ်ကျွေးလို့ရှင်လူကြကြိုက်ကြတာပဲအဲ့တော့မင်းတို့ဘာနဲ့ခွေးတွေနဲ့လာလဲခွေးနဲ့နိုင်ရင်ခွေးတိတ်ခါကြတယ်တခါလေးဥစဉ်ပြောတဲ့သကလုံးတွေကရိုင်းတယ်ဒုထုံလာဝါစာရုံရင်ကြမ်းတမ်းတဲ့သကလုံးတွေပြောလို့ရှင်အဘတ်တွေတင်တယ်တက်ခံပြီးကိုဥစဉ်ကပြောတာဘာဖြစ်လို့အဲ့လိုပြည်သူတွေကိုအခုလိုတခါတလေဦးစင်းကပြောတာလေပို့ပြီးမှနားလဲအောင်ပို့ပြီးမှတဘောပေါက်အောင်လို့ပြောတာပို့ပြီးမှနားလဲတဘောပေါက်အောင်လို့ပြောတာအဲ့ဒီလိုပြောတော့ဦးစင်းကိုတမတော်နဲ့တိုက်တယ်တမတော်နဲ့ပဲတိုက်တယ်တမတော်ကပဲလာဖမ်းပန်းပေါက်ကတော့ဘယူးမဆိုင်ပေါက်ကတော့ဘာလဲဆိုတော့အားလုံးတမိုင်းတည်တယ်တမတော်ကအများစုတည်တယ်ပြည်သူအများစုပေါက်ကတော့မှန်တရားတွေပြောနေဆိုအားလုံးတည်တယ်ပေါက်ကတော့သူများစကားကိုကော်ဖီယူပြီးမှပြောနေတဲ့စကားလုံးဝမရှိအမှန်တရားတွေပဲပေါက်ကတော့ချပြနေတာပေါက်ကတော့တခါတည်းလူကြီးတွေကိုတင်ပြတယ်လူကြီးတွေကိုပြောပြတယ်လူကြီးတွေနဲ့ပေါက်ကတော့အဆက်အသွယ်မရှိလို့တင်ပြတာလူကြီးတွေနဲ့ကပေါက်ကတော့အဆက်အသွယ်ရှိတယ်ဆိုလို့ရှိရင်လူကြီးတွေကိုတိုက်ရိုက်ပြောမှာပေါ့တိုက်ရိုက်တင်ပြမှာပေါ့လိုအပ်ချက်တွေကိုအဲ့တော့ဟိုတလောပေါက်ပြမှာဦးစင်းရဲ့ကိုရေးရဆိုရင်ကောက်တယ်တဲ့ညကမနောမဗန်ရောက်ရှိပေါက်ကူတော့ဘာလုပ်ခဲ့မစိုးပါဘူးစဖားတော့အမှန်တရားရေးပါတယ်ပေါက်ကူတော့ဒီပေါက်မြုံမှာတဲ့ဟုတ်လားတဝါနိုင်ငံနဲ့တမတော်ထောက်ခံပေါ်များများလို့ PDF တွေရဲ့အကြမ်းဖက်မှုတွေကိုအများအားပေါက်ကူတော့ဟုတ်လားသားစီအများအားပြောနေရပေါ့ PDF တွေရဲ့အကြောင်းတို့ရေးတဲ့ပေါက်ကူတော့လမ်းကြောင်းတော့ပေါက်ကူတော့လှူခဲ့တန်းခဲ့တာလေးတွေဒါလည်းလှူခဲ့တန်းခဲ့တာလေးဒီတို့ကွင်ပြည်သူစစ်ကို30ရင်းနဲ့ဒီတို့ကွင်ပြည်သူစစ်ကိုပေါက်ကူတော့30ရင်းမကအောင်လှူခဲ့တာဆန်ဆိုလဲဆန်ဆေးဆိုလဲဆိုဒီရုပ်ကွန်ပျူတာစစ်တီးတည်းရဲ့တက်ကုန်းကိုလည်းပေါက်ကူတော်လှူခဲ့ဦးတာပဲကိုကိုစုကိုလည်းပေါက်ကူတော်လှူခဲ့ဦးတာပဲပေါက်ကူတော်လှူခဲ့တဲ့ຢာတွေအများရှေ့တန်းရောက်နေတဲ့တက်မတော်သားတွေကိုလည်းပေါက်ကူတော်တော့တချင်းနေဆိုးဆိုးနေတဲ့တကားကြီး
ဟုတ်လားလူတို့တွေဝက်ဝါပေါ့နော်တရားတကားကြီးဘာဟင်းနဲ့စားတော့ဖရန်ဆိုတော့ရင်းနေတော့ဖုံဖုံရဲတဲ့တပြိုတော့ဝက်ဝင်နဲ့ဝက်နဲ့လူစားဟာမစိုးဘူးကလည်းဝက်သားနဲ့ဟာတကားကြီးဘယ်ဆိုတော့ဝက်လာမဟုတ်ဘူးဖေဟာတဲ့အဲတော့ဝက်ဒီစားတဲ့မြစ်ကိုတပြိုတော့လူစားတာဖေဟာတဲ့တော့ဝက်နဲ့လေကဲအာဖြစ်သေးပါဘူးလို့ဒါနဲ့ဥစဉ်လဲဒီနေ့ကျတော့စီစားမှရှိတယ်ဘယ်လောက်ရှိရအင်အားဘုံကြီးဟောလာရှိရပေါ့နော်ပြောတာပေါ့အင်အားဟုတ်ပြီလို့အဲ့ဒါဆိုတကားကြီးလို့ကောင်းကောင်းမွန်မွန်ဟင်းကောင်းလေးချက်ကျွေးလိုက်စမ်းမှာပြဿုံငါးတိန်လန့်လွယ်လိုက်တယ်။အာဟိုတလို့ကမရေရမှာအဲ့လိုပဲကိုယ်နဲ့ရင်းနှီးတယ်စကြောင်းမှုတယောက်။ဟောတယ်ဟုတ်လား။ယူတို့တို့ပေါ်တော့တို့ရိတ်ခါတော့ရှိတယ်ပေါ်တယ်ဒါပဲနဲ့တကားကြီးလို့တို့လည်းပြင်မမိဗျာလို့ပေါ့ကိုတော်ကနေမှာအလူလုတ်တယ်ဆိုပြီးမှာလို့ဟုတ်လား။တကားကြီးလို့ငါးတိန်ဖို့လောက်ဗျာလို့ကောင်းကောင်းမွန်မွန်ဟင်းကောင်းလေးချက်ကျွေးလိုက်စမ်းမှာဗျာလို့။အဲ့မဲ့ရွာထဲမှာတို့ကြက်ဝဲထဲထဲနော်ဘာလဲမာတူတူကြက်ဝဲတယ်ဂျိုးမြေရယာမြို့သားရဲ့ဝက်ဝက်ပြီးမှအာတတူတို့ဒါချက်ကြွေတာဟောကြားတာဝန္တာပီတီဖြစ်တယ်ကိုကတန်းနိုင်တယ်မြကိုစွားနိုင်တယ်မြလှူပေးတယ်ယူစလဲပီတူစစ်လျောက်လှူပေးတယ်တချို့အဲ့လောက်လူလူပဲပောက်ကတော့အခုညီတောင်းကြတယ်ဟုတ်လားပောက်ကတော့ကျေးဇူးနဲ့မကင်းတဲ့လူတွေအများကြီးပေါ့ဒါကြောင့်လဲပောက်ကတော့အမှန်တရားတွေပြောတယ်အမှန်တရားတွေလှုပ်ဆောင်နေတဲ့အတွက်ကြောင့်အများအောက်လက်လက်တာအများစုပောက်ကတော့ကြည်ညိုရတဲ့ချစ်ကြကြည်ညိုကြတာပေါ့ဗျာ။ లైన్ ပေါ်မှာမတွေ့လို့အလုံးစိတ်ပူပြီးမှသတိမှအလုံးမေးကြတယ်။ဒီ PDF တွေရဲ့တည်င်းပေါ်ထိပ်ပိုင်းကောင်မနှုတ်ပိတ်ဖို့ကပျောက်ဆယ်ဘာညာပေါ့ဟုတ်လား။လိုတင်တော့မေးကြတယ်။ లైన్ ပေါ်မှာပိတ်တယ်ဆိုတာဥစဉ်ရဲ့အကောက်တရားပိတ်ခံထားလို့ဒီကောက်ကလူတည်နေတယ်။ဥစဉ်ပောက်ကိုတော့အကောက်ဗမာလူပောက်ကိုတော့အကောက်နောက်ထပ်900လောက်လူနေတယ်။အင်္ဂလိပ်လူပောက်ကိုတော့အကောက်တင်လို့တော့ရတယ် లైన్ ထွန်းလို့မရဘူး။အမှန်တရားဘက်တော်ရာကောင်တင်လို့တော့ရတယ်လိုက်လို့လိုက်အားလုံးဥစဉ်ကပိတ်ခံထားရတယ်အဲ့တော့ပြောချင်တာကမသေးသေးရွေးတော့ဥစဉ်ကတော့အမှန်တရားတွေပြောနေအောင်ပါပဲမင်းတို့ NUG တွေမင်းတို့ PDF တွေမင်းတို့အချင်းဝါတွေအဝပအကုန်လုံးပေါ်တော့ပြည်သူတွေပေါ်ရုပ်မာနေတာမှန်တယ်မြတ်အရာအားလုံးကိုပြည်သူတွေအများစုတည်အောင်ချပြအောင်ပါပဲနောက်တစ်ခုကဥစဉ်တို့လိုအပ်ချက်တွေကိုဥစဉ်ကတော့တင်ပြနေပြောပြနေဦးမှာပဲ။ရေပြာစကန်းနဲ့ပတ်သက်ပြီးဥစဉ်တို့ပြောတယ်ဆိုတာကလည်းဒါဖြည့်ရမှန်။ဒါဥစဉ်ပြောတဲ့စကားလုံးတွေကမှားနေတယ်လားမှန်နေလားဆိုတာကိုပြည်သူစစ်တွေကိုမေးလို့ရတယ်။ရဲတွေကိုမေးလို့ရတယ်။မပြောလို့မရဘူး။သူတို့ကပြောပေးပါလို့ဥစဉ်ကမပြောဘူး။ဒါပေမဲ့ဖြစ်ပြနေတဲ့အရာပြည်သူတွေချို့ပြည်သူတွေဥစဉ်ကိုဒီလိုခက်ခဲတဲ့အားလုံးကိုတင်ပြတယ်။တင်ပြတော့စာနဲ့ပို့တယ်အမှန်တရားတွေဥစဉ်တို့ပြောပြတယ်။ဒီတဲ့တင်းကဟုတ်လားမဟုတ်လားစုံစမ်းတယ်ဒီပြရောမှာ PDF တွေဆုတ်ခွာရတဲ့အခါမှာတပ်မတော်စစ်ကြောင်းကစီတီရလောက်လာတဲ့အခါမှာအမိုင်းနေဒီဝါလို့မိုင်းနေတအားထောင်တယ်ဒါလည်းအားလုံးမိုင်းနေရှင်းပြီးမှသွားတာဂျမ်ပါလေးနဲ့ဒါလည်းအားလုံးအတီဆုံးပဲဒါဥစဉ်တိတိချင်းအားလုံး line mode နဲ့ဟုတ်လားတစ်တော့ကနေဥစဉ်လွှင့်နေတစ်တော့ကနေပြောပြီးလွှင့်နေဒါပြီးတော့ပောက်ကိုတော့ကောက်ကလေးကနေတင်ပြီးမှဥစဉ်ပြောတယ်ဘာဖြစ်လို့ဒီစကားတွေပြောတာလဲဥစဉ်အနေထားနဲ့ဥစဉ်အနေနဲ့အေးစစ်စစ်တင်ကန့်ကောင်းမှုချုံပြီးအိပ်ပြီးမှနေလို့ရတယ်။ဥစဉ်ရဲ့ဘုံကံအဲ့လောက်မညံဘူး။ကဲ။ဥစဉ်ရဲ့ဘုံကံကနိုင်ငံမကောင်းကြောင်းဘာသာရေးကိုဟွာဖြစ်အောင်ကိုလူမျိုးအချင်းချင်းတက်အောင်ပြောတဲ့ NUG ကဟောလားအနီပိတ်ကိုတော်တွေလို့ဥစဉ်ဘုံကံမညံဘူး။ဥစဉ်ဘုံကံဒီပိတ်ကိုတော်တွေလို့ပြောမှဒေါ်လာရမယ်ပုံစံပြောမှစွန့်စားရမယ်အနေထားမဟုတ်ဘူး။ပောက်ကိုယ်တော်ရဲ့ဘုံကငကိုကလေးကအဲ့လောက်မညာဘောက်ကိုယ်တော်ငကိုကလေးကသူ့ဘုံလူကန်ရှိပြီးသားဒါကိုအလုံးတဘောပေါက်ဦးစင်းကပြောပြခြင်းဖြစ်တယ်ဗျခုပောက်ကိုယ်တော်ကြောင့်လူကြီး60လောက်လမ်းနဘေးနားမှာကားပြတ်တယ်ဟုတ်လား60လောက်ကားပြတ်တယ်မရှိစင်းသားတွင်တေးတို့ပြော်ပဲတို့ထောက်ကြံတော့အကုန်လုံးအားတွေဒါပြည်သူတွေအားလုံးပဲဟုတ်လားအဲ့ထက်မှအနည်းထောက်ခံတဲ့လူတွေပါမယ်စိတ်ထောက်ခံတဲ့လူတွေပါမယ်တမတော်ထောက်ခံတဲ့လူတွေပါမယ်ဒါပဲနဲ့ကြွေးရကြတာမခွဲကြလမ်းပြီးတော့ကိုเจ้าနဲ့မှာကုန်ခေါ်တိတ်ထားတယ်။ဟောတူတို့တော်တူတောင်းတာလေလိုရဆောင်ဖြစ်ကိုเจ้าကရှိတဲ့မြာချက်ကြွေးတယ်။အဲ့လိုချက်ကြွေးတော့အကျိုးပေးတယ်ဒီနေ့မခေါ်ဘဲနဲ့မလာဘဲနဲ့လားလူကြတယ်လားလူတော့ဟုတ်လားအတူကဟုတ်လားဦးစင်းတို့ဒါတစ်ခါမှရင်းလမ်းကြောင်းမှာခင်ခဲ့တယ်ဟုတ်လားတကားလေးမမျော်လင့်ဘဲနဲ့လားလူတာပေါ့ဗျာဒီနေ့တုံးเจ้าကိုလားလူတယ်တော့ကိုကဒီလူတွေကိုချက်ကြွေတာ30တိန်းမကုန်ဘူး။အလားလူတော့15တိန်းလောက်ရှိတယ်။အဲ့တော့ပေါ့ကိုရဲ့ဘုံကသူ့ဟာတဲ့ကူရှိပြီးသားအေးစစ်စစ်နေလေ။ဘသူ့ဘုံမှာဖားစရာမလိုဘူး။ပေါ့ကိုတော့အခုလိုပြောနေခြင်းဒီ
တိုင်းပြည်အတွက်ပြောနေခြင်းဖြစ်တယ်လူမျိုးအတွက်ပြောနေခြင်းဖြစ်တယ်ဘာသာတရဏာအတွက်ပြောနေခြင်းဖြစ်တယ်ဘာကြောင့်တမတော်သားတွေအတွက်ပြောနေတယ်တမတော်သားတွေကိုဘာကြောင့်ပေါက်ကိုတော့ထောက်ခံနေရလဲဘာကြောင့်ဝမ်းရံနေတာလဲတမတော်သားတွေကတိုင်းပြည်နဲ့လူမျိုးဘာသာတရဏာအတွက်တိုင်းတစ်ပါးကလာတိုက်လို့ရှိရင်အဲ့ဒီပိတ်ဒီ PDF တွေကတိုက်မှာမဟုတ်ဘူးတိုင်းပြည်ကိုကာကွယ်မှာမဟုတ်ဒုတို့တွေကတိုင်းပြည်ကိုဖျက်ဆီးမှာတမန်တကယ်တဲ့ပြည်တိုင်းပြည်ကိုကာကွယ်မှာလက်ရှိတမတော်သားတွေပဲဘာသာတရဏာကိုကာကွယ်မှာတမတော်သားတွေပဲဒါကြောင့်ဦးဇင်းတို့ကမျိုးပါရာတာရဏအတွက်တိုင်းပြည်တမတော်သားတွေကိုနှကိုကလေးကထောက်ခံလာတာတမတော်ကြီးကအာဏာထိန်းပြီးမှတမတော်ကြီးကိုအာဏာထိန်းပြီးမှတမတော်လူတို့ရှင်ရာထောက်ခံလာသလို950ဆရာတော်ရှိတယ်။ဦးဇင်းတို့ကဘာကျော်ဆရာတော်ဦးရတို့ရှိတယ်။ပေါက်ကိုတော်ရှိတယ်များစုလိုင်းပေါင်းပါ။နောက်မှဆိုထောက်ခံတဲ့တန်ခါရှိတယ်။ဒါပဲနဲ့ဦးဇင်းတို့လို့သူတို့လိုင်းပေါင်းမှာတွက်ပြီးမှမပြောရဲရှာအောင်။ဒါဦးဇင်းတို့အားလုံးကိုဒါသိအောင်သဘောပေါက်အောင်ပြောပြခြင်းဖြစ်ပါလေဗျာ။တမတော်ကိုတွက်တည်ပြောနေတဲ့တခါလေကြောင့်ဦးဇင်းတို့ဖဲရီရဲ့ရံမှုကိုခံရလေဖဲရီတွေရဲ့ချင်းချောက်မှုတော့ခံရလေတော့ပေါ့ကိုတော့ဗာလဲဆိုတာကိုအများစုသိတယ်ချို့ပြောတယ်ဦးဇင်းကိုထိမ့်ပြောပါအမှန်တရားတော့ထိမ့်မပြောဘူးအမှန်တရားတော့ပြောနေဖမ်းကြည့်ပါဖမ်းကြည့်နေပြောရမှာပဲ။တိုင်းပြည်ကိုတကယ်ချစ်တယ်။လူမျိုးကိုတကယ်ချစ်တယ်။ဘာသာတရဏာကိုတကယ်ချစ်တယ်ဆိုလိုအပ်ချက်ကိုပြောရမှာပဲ။အဲ့တော့စိတ်ပူပေးတဲ့သူအားလုံးကိုလည်းကျေးဇူးတင်ပါတယ်ဗျ။ပေါ့ကတော့ live မှာမတွေ့လို့တဲ့ပြေတော်တော်တွေ့နေရဗျာတဲ့။ဒီဦးဇင်းမီးစိန်နာကိုရှင်ဖြဲစာလေးပို့အောင်လို့ပြောတဲ့သူတွေလည်းအားလုံးကျေးဇူးတင်ပါတယ်။ဦးဇင်းကတကားလေးစာကိုပြန်ခဲ့တယ်။ပြန်ခဲ့မှသူတွေစာပို့ကြတယ်ဒီတရင်နေနဲ့ပတ်သက်ပြီးဦးဇင်းကိုတွေ့တော့ဟုတ်လား။တိတ်ပိုင်းကောင်းဆောင်မှာပေါ့ကိုတော့နှုတ်ပိတ်ဖို့ကြိုးစားနေဆိုတဲ့အရာတွေကကိုကိုတို့တော့လည်းဘဝင်မြင့်သွားတော့အမှန်ပဲ။ဟာတက်မတော်ထိတ်ပိုင်းကောင်းဆောင်များပေါ့ကိုတော့နှိပ်ဖို့ကြိုးနှုတ်ပိတ်ဖို့ကြိုးစားနေလို့တွေ့တယ်တွေ့ရေးတယ်ဗီရက်တည်းဝါရပြောင်းပေါ့ဗျာ။အငါ့အိုတော်မှာဒီလိုလားဒီခေါင်းငါ့အိုတော်ထင်ကြည့်အောင်လုပ်ပြီလို့။ကဲတို့ရပေါက်ကိုတော်ပဲအင်ပါယာကြီးရှိရလို့ပေါက်ကိုတော်ကရဲ့လူဆွမ်းကောင်းကြီးလို့လို့ပေါက်ကိုတော်ကပဲဘာကြီးလို့လို့လိုအပ်ချက်လေးတွေတို့တွေဟုတ်လားလိုအပ်ချက်လေးတို့တို့ရေးကြတယ်ဘာကြီးလားပေါက်ကိုတော်တို့တွေလိုချင်တာလေးကိုဖက်ညက်ကရေးပြီးမှတမတော်ကမှတပေါက်ကိုတော်ကမှတမတော်ကိုဘာပြောအာပေါက်ကိုတော်ကတမတော်ကိုလူစုခိုင်းတမတော်ကလူစုခိုင်းလို့မဆုတဲ့အရာလေးဘာကြီးငါကအရာလေးဦးဇင်းတို့စီရောခဲ့တဲ့အရာလေးတွေဦးဇင်းတို့ပြောပြကြီးဖြစ်တယ်တော်ရင်တော်တယ်မတော်ရင်မတော်ဘူးတခါတလေဦးဇင်းတို့ဘာလဲအထက်လူကြီးတွေတီးအောင်ပြောပြခြင်းဖြစ်တဘောပေါအောင်အဲ့လိုတဘောပေါအောင်ပြောအောက်ကတော့မုန်းတာပေါ့မုန်းရင်မုန်းမလို့စီအားလုံးကဦးဇင်းကအားလုံးကောင်းသားဖို့အတွက်တိုင်းပြည်ငြိမ်းချမ်းအေးချမ်းဖို့အတွက်ဆိုအသက်ပါပေးရတယ်ပေါ့ကိုတော့မင်းသေးပေါ့ကိုတော့သေးပေးရမယ်တိုင်းပြည်ကြီးတခါတည်းငြိမ်းချမ်းပါလားအေးချမ်းပါလားဟုတ်ပြီပေါ့ကိုတော့ PDF တွေလည်းလည်တတ်မယ်ပေါ့ကိုတော့တတ်ပြရတယ်တိုင်းပြည်ကျွန်တော်တို့အလင်းဝင်မှာကျွန်တော်တို့ဘာလို့မှကြောင်အေးစစ်ဘူးမှမလုပ်တော့ဆိုပေါ့ကိုတော့လည်လိတတ်ခံတယ်လီတက်ခံဒီတိုင်းတိုင်းမေးလေမေးကြအတက်လွတ်လာတတ်တော့ပေါ့ကူတော့လက်မခံပေါ့ကူတော့လက်မခံနိုင်ဘူးလေပေါ့ကူတော့ရဟန္တာမဟုတ်ဘူးအခုခရေကပြောတာပေါ့ကူတော့ရဟန္တာမဟုတ်ဘူးရဟန္တာမဟုတ်တဲ့အတွက်ကြောင့်တိုင်းပြည်အတွက်လူမျိုးဘာသာဒါနနဲ့အကျိုးမရှိတဲ့ကောင်တွေရဲ့တိုင်းပြည်ဖြစ်လူမျိုးဖြစ်ဘာသာဒါနောင်ဖြစ်စေမိစ္ဆာကြီးလက်ထဲမှာတော့ကြက်ကလေးငယ်ကလေးလိုအဖမ်းလဲမခံနိုင်တော့လို့လွယ်လွယ်လဲအသက်မခံနိုင်တာတော့အမှန်ပဲဗျာအဲ့တော့ဥစဉ်အချိန်မွေးပြောတယ်တတိရှိရင်မင်းတို့ငေါ့ကိုလာတတ်လက်နော်တတိရှိရင်မင်းတို့ငေါ့ကိုအချိန်မွေးလာလို့လက်ဥစဉ်တော့တူတူကိုအမြဲတမ်းစိန်ခေါ်ပြီးတာနော်အမြဲတမ်းစိန်ခေါ်ပြီးတာအမြဲတမ်းစိန်ခေါ်ပြီးတာအဲ့လိုစိန်ခေါ်ပြီးတော့လာတတ်လေအခုကမဟုတ်ဘူးတူတူကဘာမှမခုခံနဲ့ဘာမှမလုံနိုင်တဲ့ဆရာတော်တွေကိုပဲရဲဆက်ဆက်တက်ရဲဆက်ဆက်လက်လိတတ်တယ်ပြောပါလို့ချင်းဥစဉ်တို့ဘာသာတရဏာလဲဂျီဟတ်လုတ်ခံနေရတာဂျီဟတ်လုတ်ခံနေရတာမယုံမရှိနဲ့တော်ရွာတွေမှာသခိုင်းတိုင်းမကွေးတိုင်းရွာတွေတော်တော်များများကိုလိုက်ကြည့်လိုက်ဘုံကြီးတွေမရှိကြတော့ရန်တနာစရာကောင်းတယ်အရန်ဘာရာတာရဏာအတွက်ဦးဇင်းတို့ရန်ဝန်းနှဲစရာကောင်းတယ်တချို့လူထွက်သွားကြတယ်ကြောင်းထိုင်ဘုံကြီးတွေဦးဇင်းတို့လည်းဒီလိုပဲတမတော်ထောက်ခံတော့အเจ้าကနေနင်းထုတ်ခံရတယ်ထောက်ခံမလားဆိုပြီးဟုတ်လားဘုံကြီးဆရာသမားကဆရာသမားကိုးကွယ်တဲ့အရာတွေကအနီးတွေဖြစ်နေတော့
ဒီကြောင်မှာဥစဉ်ရှိမှဥစဉ်ကိုလည်းငကွက်တီးတော့ဟုတ်လားအဲ့တော့ဥစဉ်ကိုနင်းမထုံနင်းထုံအောင်လုပ်ကြတယ်အဲ့ဒါဓမ္မဝပူလာကြောင်အမှန်ဥတီလောကတို့ဤကိုတော်တွေဒီကိုတော်တွေနော်အနီးကြီးဥစဉ်ကိုဟုတ်လားဒီချိုင်းဒါသံဟောဒီကြောင်ကနေဝါသူတန်ကဖျောက်ပြီးနင်းထုံမဲ့ရေဝတန်ကနိုင်ကထိပွားကြတာကဲဥစဉ်ဘွားဒါမလို့ထောက်ခံကလို့ဘုံကြီးကြတာမဟုတ်ဘူးเจ้าว่านี่นนทุกข์ขันได้เนี่ยแล่ชี่ณีได้เนี่ยเตียဝင်เนี่ยหมดพะยะ2ป้อง30เนาะเจ้าลิเจ้าแม่ชี่ตา2ป้อง30สารอพะยะตีได้เจ้าลิเจ้าเตียไอ้เจ้าเจ้าลิชี่ได้อุเซนไอ้มาณีได้ณีတော့ไอ้มาอุเซนဟုတ်ล่ะအစားอุเซนဒါဒါနာနေမျိုးဆိုပြီးနေလိုက်တယ်တတော်မြင့်ဖြစ်နေအချိန်မွေးဘယ်နေ့ဘတ်ဖိုးနဲ့လာထိုးမလို့မတည်ကဲနေထိုးတော့ကိုကိုကိုဟုတ်လားလူထွက်ရှင်စိတ်တိဖြစ်သွားတယ်အဲ့ကနေထုတ်ခံရတဲ့အချိန်မှာလူထွက်ရှင်စိတ်တိဖြစ်သွားတယ်လူထွက်ပြန်ဖြစ်တော့ငါဒီတိုင်းလူထွက်လို့တော့ဖြစ်သေးဘူးရှုံးပေးရလဲကြတယ်ငါလူထွက်သွားလို့ရှိမဖြစ်သေးဘူးအဲ့တော့ငါတိုင်းပြန်လို့ဘာလာလာငါလုံမယ်သေရင်တော့လမ်းမပေါ်သေမကွာလို့အဲ့မဲ့ဆရာတော်ကဥစဉ်ရဲ့ညီပေါ်နော်ညီလူလည်းဖြစ်တယ်ဥစဉ်အဲ့မှာတော့ဒါနနဲ့မြင်ရှိတယ်ဥစဉ်ကြောင်းဆောင်နေလို့ရတယ်နေသာလက်ရှိတူလဲဗီဒီယိုစစ်ထဲမှာမန္တလေးမှာတို့နာမည်တစ်လုံးရနေတာပဲเนาะပဓာတိတော်တော်များများလဲဖမ်းနိုင်လက်နဲ့တော်တော်များများလဲဖမ်းနိုင်တယ်တိုင်းမှုကိုယ်တိုင်ရင်တိုင်းမှုကိုယ်ကိုယ်ကိုယ်တိုင်တို့စုချပြီးမှလာစုချင်းမြင့်တဲ့အနေထားတစ်ခုတည်เนาะလူကိုယ်တိုင်လဲဒီပဓာတိနဲ့ပြောတော့ဒဏ်ရာရတဲ့အနေထားတည်ဖြစ်ခဲ့တယ်ကြော်ခဲ့လက်ရှိเนาะဟုတ်လားစိန်ဝါစင်တော်မကြသေးဘူးဥစဉ်နဲ့အဲ့မှာဒါနနိုင်မရှိတဲ့ဖရားတဲ့ဥစဉ်တပြို့တို့ကောင်းပြီးမှမလူမဲ့လုတ်ပေးမယ်ဆိုရင်မှတို့ကအဲ့မှာဥစဉ်ပြောပြီးအဲ့မှာတို့ဒီညာလေးဥစဉ်နေချင်းဖြစ်တယ်ဘွားကနိဗ္ဗိတ်တွေရာအခုတို့ဘလောက်ကြီးမားတယ်လဲဆိုတော့နိဗ္ဗိတ်တွေအကြောင်းပြောပြခြင်းဖြစ်တယ်။အကြောင်းကနေတော့မှဥစဉ်တို့ကိုနှင်မထုတ်ရအောင်နှင်ထုတ်ခိုင်းခဲ့တာ။အဲဆရာမနိဗ္ဗိတ်တွေကိုယုံပြီးမှဟုတ်လား။နောက်ဆုံးနိဗ္ဗိတ်တွေဆရာမဆေးရုံရောက်တော့အဲ့နိဗ္ဗိတ်တွေတကောင်မှမလာတော့ဘူး။ဟုတ်လား။တယောက်မှမလာတော့အဲ့နိဗ္ဗိတ်တွေဆရာမတွေပါတော့ဟာဟိုလိုလိုစိတ်တော်မကောင်းဘူးဆရာမတွေပါတော့ဥစဉ်နောက်ဆုံးဆရာမနောက်ဆုံးစတော့ဆရာမတို့ဒေါရတွေဖြစ်တယ်အားဓမ္မဝုလာကြောင့်ဥဒုလောက်ကတော့ကြံရပါလေလူဘဝရဲ့ကိုတော်လေးအခုဒီဘာတခုမှမလုပ်နဲ့အခုဒီကြောင်ဟုတ်လားအဲငါစုတိုက်တဲ့ကြောင်လူဘလောက်ထိစူးစမ်းနေရကိုတော်လေးအဲ့မှာကဲရုပ်မာတဲ့ကိုတော်လေးဒီကိုတော်လေးဆိုရင်မောင်းတရားတွေကိုပြောနေရမှာမဟုတ်ဘူးဥစဉ်အဲ့ဒီတမရောထောက်ခံမန်ကိုတော်မန်တိတဲ့အတွက်ကြောင့်နာမည်သားအဲ့တော့နာမည်ဟော့ဝါလိုင်းမောင်းမောင်းဟော့ဝါတဲ့အတွက်ကြောင့်ဥစဉ်ကိုအဲ့လိုထိနှင်ထုတ်ခံခဲ့ရတာဗျာပေါ့ကိုတော်တမရောဟိုထောက်ခံလို့ကျောဘုံနေတာကြီးနေတယ်လို့ထင်တဲ့လူတွေအတွက်ကိုဦးစင်းကကြောပြရင်ဖြစ်တယ်เนาะတဘောပေါက်နားလဲအောင်ဦးစင်းကပြောပြနေရင်ဖြစ်တာဗျ